ကျွန်တော်တို့ဒီလိုလေးမှာ RAM ကမန်းကနေပရိုဂရမ်နင်းလေးတွေကိုအလွယ်တကူရိုက်ထည့်ပြီးတော့ခေါ်နိုင်မှုအတွက်ရှော့ကတ်ပြုလုပ်တဲ့နည်းလမ်းလေးကျွန်တော်ဝင်ပြပေးသွားပါမယ်။အဲ့တော့ပုံမှန်အားဖြင့်ကျွန်တော်တို့ Microsoft Word အဲ့ဒီနေရာလေးမှာဗာမြင်ရလဲဆိုရင် winweb ဆိုတာလေးမြင်ရတယ်ဒီမှာ winweb.exe ဒါဆိုရင် ကျွန်တော်တို့ RAM ပေါက်ကနေ winweb ဆိုတာလေး နောက်က exe မပါဘဲနဲ့နော် winweb ဆိုပြီးတော့ရိုက်ထည့်ကြည့်လို့ရတယ် ပြီးတော့ PowerPoint အတွက်ဆိုရင် တစ်ချက်ကြည့်ကြည့်အောင် PowerPoint ဆိုရင် သူ့ကိုညာ click နေ ပြီးတော့ go to details ဆိုတာလေးနေကြည့်လိုက် ဒါဆိုဒီမှာ power pnd ဆိုတာလေးပေါ်တယ် အဲ့လိုပဲ ကျွန်တော်တို့ photoshop ဆိုဒီမှာ သွားကြည့်လို့ရတယ် photoshop ဒီနာမည်လေးပဲရိုက်ထည့်လို့ရတယ်ဒါဆိုကျွန်တော်တို့အမြဲတုံးနဲ့ကျွန်တော်တို့တုံးနေကြ ပြီးတော့ရင်ကျွန်တော်တို့ zoom ဆိုတဲ့ ဒါမျိုးခေါ်လို့မရဘူးလို့ဖြစ်နေတယ်။ဘာကြောင့်လဲဆိုရင်ဒီ program လေးကဒီ run box ကနေခေါ်ဖို့အတွက်သူ system ထဲမှာမထည့်ထားအောင်အဲ့ဒီအတွက်ကျွန်တော်တို့ဗာပြန်လုပ်လို့ရလေဆိုရင် shortcut ကလေးပြန်သတ်မှတ်လို့ရတယ်။shortcut ထည့်တဲ့နေလေးပဲပြပါမယ်။ဒီလို program ထဲမှာတခါတည်းရိုက်ထည့်ပြီးတော့ခေါ်လို့မရဘူးဆိုရင်သူ့ကိုကျွန်တော်တို့ဖွင့်ချင်တဲ့ program လေးကိုအရင်ဆုံး right click နဲ့ create shortcut ဆိုတာလေးလုပ်လိုက်မယ
ဒါကြိုက်တာပေးလို့ရတယ်เนาะဒီမှာ zoom နာမည်ရှိပြီးသားမလို့ကျွန်တော်ဒီမှာ zoom လို့ပဲ zam လို့ပဲပေးလိုက်တယ်zoom လို့တောင်းလိုက်ရတယ်ဒါလို့ဒါရိုက်copy ကူလေးရတယ်เนาะဒါပေမဲ့ကျွန်တော်မူရင်း desktop မှာ file လေးတစ်ခုကျန်နေလို့ဒါလို့မကူတော့ဘူးဒီလေးကိုကူလိုက်မယ်เนาะအာကပ်လေးရတယ်เนาะကပ်လုပ်လိုက်မယ်ကပ်ပြီးတော့ဒီတော့ဘယ်ထဲမှာသွားထည့်မလဲဆိုရင် ဒါဆိုရင်အကုန်လုံးပေးလိုက်မယ်ခုနဖူရာလေးတွေထည့်လို့ရတယ်ဆိုတော့ကျွန်တော်ဒီမှာအကောင့်နင်းဆိုတဲ့ဖူရာလေးရှိတယ်ဒါမှမဟုတ်ဆိုရင်ကျွန်တော်ကွန်ပျူတာထဲမှာရှိတဲ့ဒီရဲမှာရှိတဲ့ဆိုတော့ကျွန်တော်အွန်လိုင်းကော့စ်ဆိုတဲ့ဖူရာလေးပုံမှန်ဆိုရင်ဒီထဲဝင်မယ်ဆိုရင်ဒီထဲဝင်ဖို့အတွက်ဆိုရင်ကျွန်တော်ဘယ်နှစ်ချက်လောက်သွားရလဲဆိုရင်